ပြောဖို့ကလွဲပါတယ်ဆိုတာမျိုးကိုဘယ်တော့ရမလဲဘလောက်ပဲမထစ်နိုင်ဘူးထင်ရပါစေဘသူတွေပဲငါ့ကိုတန်တရားဝင်ပါစေဒီအောင်မြင်မှုခီးမှာဘယ်နှကြိမ်ပဲရှုံးနှိပ်ပါစေငါဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်မျိုးရှိရမယ်ဘာကြောင့်မလုပ်နိုင်တာလဲဆိုတဲ့အကြောင်းပြချက်တွေကိုရပ်ပြီးဘာကြောင့်လုပ်ကိုလုပ်ရမလဲဆိုတဲ့အကြောင်းပြချက်တစ်ခုတည်းကိုပဲရှာတာပါအခက်အခဲတွေအတားအဆီးတွေလာအောင်မှာကိုငါတို့သိပြီးသားအဲ့ဒါကြောင့်တိုက်ပွဲမစားခင်ကလေးကငါတို့နိုင်ရမယ်လို့စိတ်ထဲမှာဆုံးဖြတ်ထားလိုက်ပါမင်းမှာဆုံးရှုံးမှုတွေရှိခဲ့ဘူးလိမ့်မယ်ဒါပေမဲ့မင်းရဲ့ရည်မှန်းချက်ကိုအကောင့်အထည်ပေါ်ဖို့လိုအပ်တာဟာမင်းဆုံးရှုံးသွားတဲ့အရာတွေထဲမှာမရှိဘူးမင်းစီမှာကြံနေသေးတဲ့အရာတွေထဲမှာပဲရှိတယ်မင်းရဲ့လက်ထဲမှာရှိနေတဲ့အရာနဲ့အကောင်းဆုံးဖြစ်အောင်ဖန်တီးပါ